series ပြိုင်ပွဲဝင်အသွင်းတွေရဲ့ရှယ်ယာရှင်တွေဟာမီလန်မှာတွဲဆုံပြီးနော်ကလပ်အသင်းတွေဟာလီးပြိုင်ပွဲကိုအသင်းရည်အတွက်20နဲ့ဆက်ပြီးကျင်းပဖို့မဲပေးခဲ့ကြတယ်လို့လီးတာဝန်ရှိသူတွေကပြောခဲ့ပါတယ်series ပြိုင်ပွဲကိုအသင်းရည်အတွက်20ကနေ18အသင်းထိရှော့ချပြီးကျင်းပဖို့ဂျူပင်တာအင်တာမီလန် AC မီလန်နဲ့ရိုမာအသင်းတို့၄သင်းသာထောက်ခံမဲပေးခဲ့ကြတာပါအဲ့ဒါကြောင့်2004-2005 ရာသီကလေးကကျင်းပခဲ့တဲ့အသင်း20နဲ့ပဲ CBA ပြိုင်ပွဲကိုဆက်ပြီးကျင်းပတော့မှာဖြစ်ပါတယ်။အီတလီထိပ်တန်းကလပ်အသင်းတွေဟာကစားနေရတဲ့ပွဲအရည်အသွေးကိုရှော့ချဖို့နဲ့ဘောလုံးအရည်အသွေးကိုတိုးမြှင့်ဖို့အတွက်အသင်းရည်အသွေးရှော့ချဖို့ကိုတွန်းအားပေးလှုံ့ဆော်ခဲ့တာပါ။ဂျူပင်တာ AC မီလန်အင်တာမီလန်နဲ့ရိုမာအသင်းတို့ဟာ CBA ပြိုင်ပွဲကိုအသင်းရည်အသွေးရှော့ချပြီးကျင်းပဖို့ကြိုးပမ်းခဲ့တာကြောင့်အခြားကလပ်အသင်းဒရိုက်တာတွေရဲ့ဝေဖန်မှုပြုလုပ်တာခံခဲ့ရပါတယ်။ပြုဝင်ပြောင်းလဲမှုပြုလုပ်မဲ့အဆိုပြုချက်ကိုမက်စလာမှာကျင်းပမယ်။ရီနိုအသင်းအကြီးကဲကင်လိုကမေကွန်ထုတ်နေတဲ့ကလပ်အသင်းတွေရဲ့သဘောထားကမှားနေတယ်လို့သူထင်ပြီးသူတို့လှုပ်ချင်နေတဲ့အရာကစူပါလီတစ်ခုလိုပါပဲလို့သတင်းတောက်တွေကိုပြောခဲ့ပါတယ်။စီးရီးပြိုင်ပွဲကိုအရင်က18သင်းနဲ့2003-2004ရာသီအထိကျင်းပခဲ့ပြီး2004-2005ရာသီကစတင်ကအသင်းတပွဲလျှော့ရမှတ်9မှတ်အသာရပြီးအမှတ်ပေးစရာကိုဦးဆောင်နေတာဖြစ်ပါတယ်။ AC မီလန်အတနနာဘိုလော့နာနဲ့ရိုမာအသင်းတို့ဟာထိပ်ဆုံး6သင်းနဲ့ဝင်ရောက်နေတာပါဗီရိုနာကကလီယာရီနဲ့ဆာလာနီတာနာအသင်းတို့ကတော့တန်ဆင်းဆုံးနဲ့ကြာရောက်နေတာဖြစ်ပါတယ်